မှာကြမှာပါဒီကနေ့အတွက်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုစပြီးတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းကတော့အမေရိကန်တရားရုံးချုပ်ရဲ့အသက်အကြီးဆုံးတရားသူကြီး Ginsberg ကွယ်လွန်တဲ့သတင်းပါပြည်သူတွေလေးစားချစ်ခင်ကြတဲ့အမေရိကန်တရားရုံးချုပ်တရားသူကြီး Reed Bader Ginsberg ဟာကင်ဆာရောဂါကြောင့်ကွယ်လွန်သွားကြောင်းသိရပါတယ် September 16ရက်ကကွယ်လွန်သွားတဲ့အချိန်မှာ Ginsberg ကအသက်89နှစ်အရွယ်ရှိနေပြီဖြစ်ပါတယ် Washington DC မြို့တော်မှာသူကြွယ်လွန်ခဲ့တဲ့အချိန်မိသားစုဝင်တွေစုံစုံညီညီရှိနေကြတယ်လို့ဆိုပါတယ် Ginspot ကအရင်ကဆွဲကပ်မှုတဲ့ပန်ခရိယကင်ဆာတကြောပြန်ဖီစီလာလို့ဓာတ်ရောင်ခြည်ကုထုံးတွေခံယူနေရတဲ့အချိန်အခုနဲ့အစောပိုင်းမှာအတီးပြုတ်ကြာခဲ့ပါဗါရဲ Ginspot က American နိုင်ငံတမိုင်းမှာအမျိုးသမီးအခွင့်အရေးတောင်းဆိုလှုပ်ရှားမှုတွေနဲ့ပတ်သက်လို့အထင်ရှားဆုံးပုံစံတွေတဲ့ကတရားလို့တက်မှတ်ခံခဲ့ရပါတယ် Ginspot ဟာ American တရားရုံးချုပ်ရဲ့အသက်အကြီးဆုံးတရားသူကြီးဖြစ်ခဲ့ပြီးတော့ဒီတာဝန်ကိုထမ်းဆောင်ရတဲ့ ဒုတိယမြောက်အမျိုးသမီးအနေနဲ့လည်းမှတ်တမ်းဝင်ခဲ့ပါတယ်။ American ဟာတမိုင်းဝင်ပြရုပ်တစ်ခုလိုတောင်ညှို့ဆုံနိုင်တဲ့တရားသူကြီးတဦးကိုလက်လွတ်ဆုံးရှုံးခဲ့ရတာဖြစ်တယ်လို့တရားသူကြီးချုပ် John Roberts ကပြောပါတယ်။ Ginsburg ရဲ့ကင်ဆာရောဂါဟာအကင်းမသေးခဲ့ပဲမကြာခဏပြန်ကောင်းထောင်ခဲ့တာ၅ကြိမ်လောက်အထိရှိခဲ့တယ်လို့လည်းသိရပါပါရှင့်။ဒုတိယသတင်းကတော့ Russia နဲ့ပြည်ပခရီးကြောင် Syria မှာ American Citizen အားတိုးမြင့်တဲ့သတင်းပါ။ ရုရှားစစ်တပ်နဲ့ပြေပခာတချို့ဖြစ်ပွားပြီးတဲ့နောက်ဆီးရီးယားမှာအမေရိကန်ကစစ်အင်အားတိုးမြှင့်ဖြန့်ကျက်ခဲ့ပါတယ်ဆီးရီးယားရှိမြောက်ပိုင်းဒေသမှာဘရက်လေတန်ချက်ကတိုက်ခိုက်ရင်း6စီးနဲ့စစ်သည်တရာလောက်ကိုအင်အားဖြည့်ပို့ဆောင်ထားလိုက်ကြောင်းအမေရိကန်စစ်ဘက်အရာရှိတွေကအတည်ပြုခဲ့ပါတယ် every area မှာ Russia တပ်တွေလဲဖြန့်ကျက်ထားပါဗျ။ American နဲ့ Russia စစ်တပ်တွေက Syria ရှေ့မြောက်ပိုင်းမှာပုံမှန်ကင်းလှည့်လည်ရှိပြီးတော့အခုနှစ်မှာတော့နှစ်ဖက်စစ်တပ်တွေကြားထိတိုက်ပရိပခါတွေခက်စိတ်စိတ်ဖြစ်ပေါ်လာပါဗျ။မကြသေးခင်ကတော့ American ကင်းလှည့်ရင်တန်းကို Russia စစ်ကားတွေကလိုင်းနှောက်ရနေတဲ့အမှတ်တမ်းဗီဒီယိုတွေလဲထွက်ပေါ်လာခဲ့ပါဗျ။ Syria မှာပြည်နိုင်ငံရဲ့စစ်တပ်နှဲမှပြည်တနာဖြစ်နေဖို့ American ကမလိုလားတဲ့အကြောင်းဒါပေမဲ့ American နဲ့ American ရဲ့မဟာမိတ်လက်နက်ကင်တပ်ဖွဲ့တွေကိုကာကွယ်ဖို့တော့ လို့အပ်တာမှန်သမျှအလို့ဆောင်ကောင်းမှဖြစ်တဲ့ကြောင်းအမေရိကန်စစ်ရေးကုတ်ကဲမှုဗဟိုဌာနချုပ်ပြောရေးဆိုခွင့်ရအရာရှိဘူဂျီဘီလ်အာပန်ကပြောကြားခဲ့ပါတယ်။အမေရိကန်ကစစ်တပ်တွေအားဖြည့်ပေးလိုက်တာဟာလုံခြုံရေးစုံတတ်မှတ်ထားရာဧရိယာတွေစီရုရှားကင်းလှည့်ရန်တန်းတွေဝင်ရောက်လာတာကိုတားဆီးဖို့ရည်ရွယ်ထားတဲ့အကြောင်းတခြားစစ်ဘက်အရာရှိတချို့ကပြောပါတယ်။အော်ဂတ်စလကွန်ပိုင်းကအမေရိကန်နဲ့ရုရှားစစ်တပ်တွေကင်းလှည့်ရန်တန်းအချင်းချင်းတိုက်မိပြီးတော့အမေရိကန်စစ်သည်ခုနှစ်ဦးလောက်ထဏ်ရာအနေအကျင်ရခဲ့ကြပါတယ်။ ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ရုရှားနဲ့ American စစ်တပ်တွေကအပြန်အလှန်လက်ညှိုးထွတ်စွ स् ွဲဝေဖန်နေခဲ့တယ်လို့လည်းသိရပါဗျ။နောက်ထပ်တင်ဆက်ပေးမိတဲ့သတင်းကတော့အာဖဂန်နိုင်ငံသားမှတ်ပုံတင်ကတ်မှာမိခင်နာမည်ထည့်သွင်းဖော်ပြဖို့တရားဝင်သတ်မှတ်တဲ့သတင်းပါ။အာဖဂနစ္စတန်မှာကလေးတွေအတွက်နိုင်ငံသားမှတ်ပုံတင်ကတ်ထုတ်ပေးတဲ့အခါမိခင်ရဲ့နာမည်ကိုပါထည့်သွင်းဖော်ပြသွားရမယ်လို့သိရပါဗျ။ဒီကိစ္စဟာအာဖဂန်လူအုပ်ခွဲအစီအမာတော့ကြီးမားတဲ့အလှည့်အပြောင်းကြီးတစ်ခုဖြစ်လာပါဗျ။ အာဖဂန်နိုင်ငံသားမှပုန်တင်ကတ်မှာမိခင်နမည်ထည့်သွင်းဖော်ပြပေးဖို့အတွက်အမျိုးသမီးအခွင့်အရေးအဖွဲ့အစည်းတွေက၃နှစ်လောက်တိုက်ပွဲဝင်တောင်းဆိုခဲ့ကြရတာပါ။အာဖဂန်မှာကလေးတွေကိုဘဲသူဘဲဝါရဲ့အသသမီးဆိုပြီးညှို့ဆို့မယ်ဆိုရင်ဖခင်နမည်ကိုပဲအသုံးပြုလို့ရှိပါတယ်။မိခင်နမည်ကိုညှို့ဆိုတာကမှင်းညို့စရာလောက်ရတခုလို့သဘောထားကြတဲ့အစွဲမျိုးတွေတောင်းရှိနေပြီးတော့တချို့နေရာတွေမှာမိခင်နမည်သုံးပြီးလို့ကိုဋ္ဌိလက်ရောက်ရိုင်းနှက်တာမျိုးတွေတောင်ကြုံတွေ့ရတတ်ပါတယ်။ အခုတော့တမရ Href ကဏီကနိုင်ငံသားမှပုံတင်ကမှာမိခင်နဲ့မိပါထဲ့သွဲရိုက်နဲ့ပေါ်ပြမဲ့ဥပဒေအပြောင်းအလဲကိုတရားဝင်လက်မှတ်ရေးထိုးအတည်ပြုပေးလိုက်ပြီးဖြစ်ပါရဲဒါဟာအာဖဂန်ကအမျိုးသမီးအခွင့်အရေးလှုံ့ရှားတောင်းဆိုတဲ့အဖွဲ့အစည်းတွေအတွတော်ဂျင်းနဲ့ဆရာအောင်ပွဲတစ်ခုပါဒီလှုံ့ရှားမှုကိုအာဖဂန်ကလူ widetilde ထင်ရှားပုံကိုရင်းအမှုပညာရှင်တွေပါစုပေါင်းထောက်ခံခဲ့ကြပါရဲအာဖဂန်မှာအထူးသဖြင့်ကျိလက်လူနေမှုအဖွဲ့အစည်းတွေမှာအမျိုးသမီးတွေအပေါ်ခွဲခြားနှိမ့်ချဆက်ဆံတဲ့အလေ့အထတွေအမြင့်တွေနေစေဖြစ်ပါရဲ အငင်းပွားစရာရှိနေတဲ့အကျဆုံးစစ်တီဗိမံကိုဂျပန်ဝန်ကြီးချုပ်ဟောင်းအာဘီတွားရောက်ဂရဝပြတဲ့တင်င်ကိုဆက်ပြီးတော့တက်ဆက်ပေးကြပါတယ်။ယာဒုစွန့်လွတ်လိုက်ပြီးရပ်ပိုင်းအချမှာဂျပန်ဝန်ကြီးချုပ်ဟောင်းရှင်းဆိုအာဘီကအငင်းပွားစရာဖြစ်နေတဲ့အကျဆုံးစစ်တီဗိမံကိုတွားရောက်ပြီးတော့ဂရဝပြခဲ့ပါတယ်။သူကဝန်ကြီးချုပ်တောင်းအပ်ထမ်းဆောင်ခဲ့တဲ့ကာလမှာတော့ဂျပန်နဲ့တောင်ကိုရီးယားတို့ရဲ့အငြက်ဒေါသကိုတင်းရှောင်တဲ့အနေနဲ့ယာစုကူနေဗိမံကိုမတွားဖြစ်ခဲ့ပါဘူး။ September 16ရက်မှာတော့2013ခုနှစ်ဒီဇင်ဘာလနောက်ပိုင်းအဘိကကြဆုံစစ်တီဗိမန်စီပြန်ရောက်လာပြီးဂါရဝပြုခဲ့တာဖြစ်ပါတယ်။သူဟာဂျပန်ရဲ့တက်တန်းအစီအစဉ်ဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်ကျန်းမာရေးပြည်ထနာတွေကြောင်းအခုသတင်းပတ်မှာယာဒုဆွန့်လွတ်လိုက်ပြီးဖြစ်ပါတယ်။ သူဟာဝန်ကြီးချုပ်မဟုတ်တော့တလို့ယာစုကူနီပေမန်ကစုံစစ်တီရဲ့ဝိညာဉ်ကိုစိတ်ရှင်ရှင်နဲ့ဂါရဝပြုတွင်ရခဲ့ပြီလို့အဘေးကတွစ်တာမှာရေးသားထားခဲ့ပါတယ်ယာစုကူနီပေမန်ဟာဂျပန်နိုင်ငံသားအမယာစုအပါအဝင်ဆက်ကိုယာစုနောက်ပိုင်းဖြစ်ပွားခဲ့တဲ့စစ်ပွဲတွေမှာကြဆောင်ခဲ့တဲ့စစ်သည်နှစ်သန်းခွဲအတွက်ရည်စူးတည်ောက်ထားတာပါဒါပေမဲ့အဲ့ဒီအစီအစဉ်မှာဒုတိယကဘာစစ်အတွင်းစစ်ယာဇဝဲမှုကျူးလွန်ခဲ့တဲ့စစ်ကောင်းဆောင်တွေနိုင်ငံရေးသမားတွေကိုပါထည့်သွင်းထားတာကြောင့်ဝေဖန်စရာဖြစ်နေပါတယ် ပြီးတော့ဒုတိယကဘာစစ်မှာဂျပန်ရဲ့အကြီးအကျဆုံးကိုခံစားခဲ့ရတဲ့တောင်ကိုရီးယားနဲ့တရုတ်တို့ကတော့ဒီပိမ့်မှန်ကိုရန်လိုမှုသင်္ကေတတရရဲ့အဖြစ်နဲ့မှတ်ယူလို့ရှိတယ်လို့သိရပါဗါရယ်။နောက်ဆုံးသတင်းကတော့ဂျင်းစပေါ့မင်းသားတင့်နေရာအတွက်ရေပန်းစားဆောင်ဖြစ်လာတဲ့တွမ်ဟာဒီရဲ့သတင်းပါ။ဂျင်းစပေါ့ဇက်ဆောင်မင်းသားတင့်နေရာအတွက်တွမ်ဟာဒီကရေပန်းအစားဆောင်ဖြစ်လာကြောင်းသိရပါဗါရယ်။ဒန်နီယယ်ခရစ်ကသူ့ရဲ့နောက်ဆုံးဂျင်းစပေါ့ဇက်ကားဖြစ်တဲ့ no time to die အပီမှာကမ္ဘာကျော် breach ထောက်လိုင်းအေဂျင့်ဇက်ရုပ်ကနေအနားယူတော့မယ်လို့အတိပြုထားပြသဖြစ်ပါတယ်။ဒါကြောင့် Jimsport အဖြစ်သရုပ်ဆောင်မဲ့မင်းသားတက်တက်ကိုထုတ်လုတ်သူတွေကရွေးချယ်သွားမှာဖြစ်ပါတယ်။အသက်၄၃နှစ်အရွယ်ဟာဒီကအစမ်းသရုပ်ဆောင်မှုအစီအစဉ်တွေမှာအခြေအနေအကောင်းဆုံးဖြစ်ခဲ့ပြီးတော့ Jimsport အစ်အနေနဲ့ရေပန်းအစားဆုံးအဆင့်ကိုရောက်လာပါတယ်။ဒါပေမဲ့ဒီသတင်းတွေကိုကာယကံရှင်ကရော EON Production Company ကပါအတိမပြုသေးပါဘူး။ နိစက်သူတွေကတော့ဟာတီကဂျိမ်းစ်ဘွန်အသင်းဖြစ်တယ်ဆိုတာကိုနိုဗင်ဘာလလောက်မှာတရားဝင်ထုတ်ပြန်ဖော်ရှိနေတယ်လို့မှတ်ချက်ပေးထားပါတယ်။크리치ပါဝင်တယုတ်ဆောင်ထားတဲ့နောက်ဆုံးဂျိမ်းစ်ဘွန်ရုပ်ရှင် No Type to Die ကတော့ကတ်ယောဂဂရရဲ့ကြောင်းမူလာမျောလင့်ထားတာတဲ့တစ်နှစ်လောက်နောက်ကျသွားပြီးတော့နိုဗင်ဘာလကြာမှရုံတယ်မှုစီစဉ်ထားတာလည်းဖြစ်ပါတယ်ရှင့်။ဒီကနေ့အတွက်နောက်ဆုံးရနိုင်ငံတကာသတင်းတွေကိုရှုစားခဲ့ကြရတာဖြစ်ပါတယ်။အချိန်ပေးပြီးတော့ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်။